Hello, ladies and gentlemen, guys and girls. My name is Wife of Guru again from scientificgoda.org. Today, we are going to make sure glass object go below panty level. Today, we are going to be doing some things. We are going to be doing some glass to go below panty level. Today, we are object to design. Now, we are going to be doing some things. We are going to be doing some things. We are going to be doing some things. We are going to be doing some object to go below panty level. Class object ku phan di chin daw ma chano ru ye class chi ye class name ya ba ye le tsd tag so le class ta khu chi ye mai su yo ti wa ye no pin a class body phit de curly bracket a phwin curly bracket a pay a the ma chano ru property ne method di chi me property ne method a chang chano ru low one sa ga ma ha de u ba sat ga be pyo na a lo mai su da au ma ti le sait ma pu ne chi de lo be tbo paw lai ho bi no a lo chano ru class ta khu ko ti saw bi wa bi tag so le class ko long class တွေရဲ့ tambo တွေဖြစ်တဲ့ hori property တွေ hori method တွေကိုခေါ်တုံးခြင်းနဲ့ခေါ်တုံးခြင်းနဲ့ဆိုရင်လည်းကျွန်တော်တို့ကအသုံးလို့ရတယ်အပြင်ပကနေခေါ်တုံးခြင်းနဲ့ဆိုရင်ပေါ့ဒါဆို class ရဲ့အတွင်းဆိုတာဒီ body အဖွင့်ဖြစ်တဲ့ class ရဲ့ curly bracket အဖွင့်နဲ့ curly bracket အပိတ်တို့ကြားတဲ့အဲဒါ class ရဲ့အတွင်းပေါ့အခုကျွန်တော်တို့ကအဲ့ဒီအပြင်ပကနေလှမ်းပြီးတော့ဒီ class ကိုလှမ်းချိတ်ဆက်ပြီးအဲ့ဒီ class တွေရဲ့ tambo တွေကို hori လို့ယူသုံးခြင်းနဲ့ဆိုရင်လည်းရသေးတယ်အဲ့ဒါဆိုကျွန်တော်နံပါတ်1ပါလို့ရမှာလဲဆိုတော့၎င်း class ရဲ့ object တစ်ခုကိုတည်ဆောက်ရလိမ့်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ကဒီမှာ tag ဆိုရင် tag ဆိုတဲ့ class ရဲ့ object အတစ်ကိုတည်ဆောက်မယ်ဆိုရင် hey new keyword နဲ့တည်ဆောက်တယ်ဟုတ်ပြီနော် new tag လို့ပေးလိုက်ခြင်းဟာဒီ class ကို invoke လုပ်ခြင်းပဲ invoke လုပ်တယ်ဆိုတာနှိုးတာကိုခေါ်တာပါ new tag လို့ပေးလိုက်ခြင်းဟာ class ကို invoke လုပ်တာဟုတ်ပြီနော်အဲ့တော့ဒီ class ကို invoke လုပ်လိုက်ရင်ဒီ class ကကျွန်တော်တို့ဒီ class တစ်ခုလုံးရဲ့ကျွန်တော်တို့ဒီ object ကကျွန်တော်တို့လှမ်းဖမ်းလို့ရပြီဟုတ်ပြီနော်ဘယ်လိုလှမ်းဖမ်းမလဲဆိုတော့ကျွန်တော်တို့က new tag ဆိုတဲ့ class ကို invoke လုပ်ပြီး၎င်းကနေရလာတဲ့အတန်ဘိုးကို dollar sign object ဆိုပြီးတော့ object တစ်ခုမှာ assign လုပ်လိုက်တယ်ဟုတ်ပြီနော်အဲဆိုနောက်ပိုင်းဒီ new tag ကိုခေါ်เสียမလို့ဒီ object ကိုခေါ်တာက hey tag တစ်ခုလုံးခေါ်ရတဲ့အတူတူပဲဖြစ်သွားလိမ့်မယ်ဟုတ်ပြီနော်ဟုတ်ပြီနော်အတိကကျွန်တော်တို့ဘာကြောင့်ဟာဒီလို object တိဆောက်ရတာလဲဟုတ်ပြီနော် object တိဆောက်ရတာလဲအခေအချက်ကိုနောက်မှပြန်နောက်မှတွားမယ်အရင်ဆုံးကျွန်တော်တို့ပြန်တွားအောင်မယ်အခုကျွန်တော်တို့က class ရဲ့ object ကိုတိဆောက်ခြင်းနဲ့ဒီ class ရဲ့ object ကိုဘာကြောင့်လဲဆိုတော့ class ရဲ့ object တစ်ခုရလာရင်၎င်း object ကမှလှန်လှန်ပြီးတော့အဲ့ class တူရဲ့ property တွေကိုလှန်တုံလို့ရမယ် method တွေကိုလှန်တုံလို့ရမယ်ဒီ class ရဲ့ data အားလုံးကို copy ကူးဝါလို့ရမယ်ဒီ object ကဟုတ်ရနော် copy ကူးပြီးတော့မိမိစိတ်ကြိုက်အသုံးပြုမှာပေါ့ဟုတ်တယ်မလားအဲ့တော့ကျွန်တော်ကဘာလုပ်ရလဲ class တွေကိုဘာကြောင့်တိဆောက်လဲ class တွေကို object တွေရနေပြီးတော့ data accessing လုပ်နိုင်ဖို့အတွက်တိဆောက်တယ်ဟုတ်ပြီနော်အဲ့တော့ number 1အနေနဲ့ကျွန်တော်ဟဲ့ဒီ class ထဲက task class ထဲက property တို့မဟုတ် method တစ်ခုခုကိုကျွန်တော်တို့ကယူသုံးနေတယ်ဆိုရင်၎င်း task class ရဲ့ object တစ်ခုတိဆောက်ပေးရတယ် object တိဆောက်မယ်ဆိုရင်တိဆောက်တဲ့နေရာ class ကို invoke လုပ်ပြီးတိဆောက်တဲ့နေပဲအဲ့တော့ class ကို instantiate လုပ်တယ်လို့ခေါ်တယ်ဒါပေမဲ့ instantiate နဲ့ invoke ကလုံးဝကွာပါတယ်ဒါဒီတိုင်းပဲရေးထားရကျွန်တော်တို့ဒါ class ကို invoke လုပ်တယ်လို့ခေါ်ပါတယ် class ကိုလှမ်းနှိုးတာ class တွေကပုံမှန်အဖြစ်အလုပ်လုပ်မှာမဟုတ်ဘူးသူ့ကိုကျွန်တော်တို့ invoke လုပ်လိုက်မှာပဲအလုပ်လုပ်တယ် invoke ဆိုတာအင်္ဂလိပ်စကားလုံးကျွန်တော်တို့စိတ်ကိုစွာတာလို့နှိုးစွာတာလို့ကနေလာတာပါစိတ်မဟုတ်ဘူးတခြားနှိုးစွာတာတခုခုနှိုးစွာတာဆိုလဲ invoke ပဲလေနော်အဲ့တော့ class တစ်ခုလုံးကကျွန်တော်တို့ဒီမှာတိဆောက်ခဲ့ပြီးပြီသူထဲမှာ property တွေလည်းပါတယ် method တွေလည်းပါတယ်ဒါပေမဲ့သူတို့ကဘာအလုံးမလုံးနေအောင်မှမဟုတ်သေးဘူးဘယ်အချိန်မှအလုံးလုံးမလဲ၎င်း class ကိုကျွန်တော်တို့က hori လို့ invoke လုပ်လိုက်တဲ့အချိန်မှစပြီးတော့ class ကအလုံးလုံးတယ်စအလုံးလုံးတဲ့ magic method တွေလည်းရှိတယ်နောက်ပိုင်းကျွန်တော်တို့လေ့လာရမယ်လောလောဆယ်တော့ကျွန်တော်တို့ class တစ်ခုကို invoke လုပ်တယ်ဆိုတာအဲ့ဒီ class ရဲ့နာမည်ကိုပေးပြီးတော့ကျွန်တော်တို့က lang new keyword နဲ့ခေါ်လိုက်တာUK one နဲ့ copy ချင်းအဖြစ်နောက်ပိုင်းမှာ memory cosa မှာ data ရေးအဒရန် address တွေမှာတွားတင်တာရှိတယ်ဒါပေမဲ့အဲ့ဒါလည်းကျွန်တော်မပြောသေးဘူးဟုတ်ပြီနော်အခုကျွန်တော်က object တိဆောက်တာအောင်ပဲပြောမယ်အဲ့တော့ task class ရှိတယ်၎င်း class ကိုကျွန်တော်က invoke လမ်းလုပ်လိုက်တယ် invoke လုပ်တဲ့ဆိုဘာလဲ class name ကိုခေါ်၎င်းရှိမှာ new ဆိုတဲ့ keyword လေးနဲ့တွဲပြီးခေါ်လိုက်ဟုတ်ပြီနော် new ဆိုတော့ hari task class ရဲ့မှာ object အတစ်တစ်ခုတိဆောက်မယ် hari task class ရဲ့မှာobject တစ်ခု instantiate လုပ်မယ်ဆိုရင်တဘောကိုပြောလိုက်တာပေါ့နော်အခုကျွန်တော် class ကို invoke လုပ်လိုက်ပြီးလုပ်ပြီးဝင်ရလာတဲ့ class ရဲ့ invoke လုပ်လိုက်တဲ့ value ကို dollar sign object အဖြစ် assign လုပ်ထားလိုက်မယ်အဲ့ဒါဆိုရင်ဒီ object က hari class ရဲ့ instant object ဖြစ်သွားပြီဟုတ်ပြီနော်နည်းနည်းရှင်းသွားလားဒီ class ကကျွန်တော်တို့ invoke လုပ်လိုက်တဲ့ class ကအဲ့ class ကြီးတစ်ခုလုံးကိုကျွန်တော်တို့ကူးပေးလိုက်မယ် copy ကူးပေးလိုက်မယ်ဒီမှာလာရောက်လိုက်မယ်အဲ့ class ကြီးတစ်ခုလုံးရဲ့အတန်ဖိုးကို hari object မှာ assign လုပ်ထားလိုက်တယ်ဟုတ်ပြီနော်ရပြီနော်အဲ့တော့ object တိဆောက်တယ်ဆိုတာဒါလိုလောက်တာကိုပဲခေါ်တာပါเนาะဟိုကျွန်တော်တို့က
class တစ်ခုရဲ့ multiple objects တွေလည်းတိစောက်လို့ရနိုင်ပါတယ်။အခုကျွန်တော် object ကိုသွားတိစောက်မယ်လက်တွေ့အဲ့တော့ကျွန်တော်နောက်ထပ် file တစ်ခုဖန်တီးလိုက်မယ် chapter 2ထဲမှာ right click တောင်း new ဆိုပြီးတော့ dialog တစ်ခု dialog တစ်ခု php underscore 2 underscore chapt ရဲ့ sorry 2အကြောင်းကျွန်တော် CREATING creating class object class e object ပေါ့ဒါမဲ့ကျွန်တော်အပြည့်အဝမရေးတော့နော်အဲ့တော့ class ရဲ့ object ဖန်တီးရဆိုပြီးတော့php underscore 2 underscore ဘာလို့ကျွန်တော်ကောင်းရှေ့ရောက်နေရတော့ဒီမှာ line of ကျွန်တော် folder တော့ဖန်တီးလိုက်တာနော် php file ဖန်တီးရမှာ error right click ပြန်ထောက် new ဆိုပြီးတော့ file php underscore 2 underscore CREATING creating object ပေါ့ class object လို့ကျွန်တော်နာမည်ပေးလိုက်မှာနော် class ရဲ့objectct object เนาะ objectct object ရပြီเนาะအဲ့တော့ကျွန်တော်က class ရဲ့ object ဖန်တီးတာရလာပြီအဲ့တော့ကျွန်တော် class name ကိုပေးမယ် class name က file name နဲ့တူတည်တယ်ဆိုတော့ php2_creating_class_object လို့ကျွန်တော်က file name အတိုင်းပေးလိုက်မယ်เนาะပြီးရင်ကျွန်တော် curly bracket အဖွင့်ပေးတယ်မှာထည့်ထားမယ်ပြီးရင်ကျွန်တော်ကအလုပ်စလုပ်တော့မယ်ဘာအလုပ်လုပ်လဲဆိုတော့ကျွန်တော်က hari class ရဲ့ object တစ်ခုကိုစတင်ဖန်တီးမယ်ဟုတ်ပြီเนาะအဲစတင်ဖန်တီးမယ်ဆိုတော့ကျွန်တော်က number 1ဘာလုပ်ရမလဲ၎င်း class ကို invoke လုပ်ရမယ် class က php2_create class object ဆိုပြီး round bracket ကလောလောဆယ်မပါလဲရသေးတယ်မေဆွေကိုစိတ်မရှုံအောင်ကျွန်တော်ဖြုတ်ထားလိုက်မယ်အဲ့တော့ hari php2 creating class object ဆိုတဲ့ class ရဲ့ class ကိုကျွန်တော်တို့က new keyword သုံးပြီး invoke လုပ်လိုက်ပြီး invoke လုပ်လိုက်ပြီးဆိုတဲ့ memory မှာနေရာတွားယူထားလိုက်ပြီး၎င်း memory မှာနေရာတွားယူထားတဲ့ data အောင်မှကျွန်တော်တို့က pointer value ပေါ့ဗျာအဲ့ဒီ pointer value ကိုကျွန်တော်တို့လာပြီး assign လုပ်တော့မယ် dollar sign obj ဆိုပြီးတော့เนาะအဲကျွန်တော်ပြန်မရှုပ်သွားနဲ့ဗျာဒီ class ကိုကျွန်တော် copy ကူးလိုက်တယ်ပြီးရင်၎င်း copy ကူးတဲ့ demo ကို obj ထဲထည့်လိုက်တယ်ပေါ့ဟုတ်တယ်မလားနောက်ကျရင်ကျွန်တော်ကဘာလို့ဖြစ်သွားမလဲဆိုတော့ဥပမာတော့အတီကြတော့မဟုတ်ဘူးဒီကောင်တစ်ခုလုံးက obj class အနေနဲ့ copy ကူးပြီးသွားတယ်ပေါ့နော်ဗျာနော်အဲ့တဘောပေါ့ဗျာတဘောကတော့เนาะအဲ့တော့ဒီမှာလာပြီးတော့ကျွန်တော်က class ကို invoke လုပ်တယ်၎င်း invoke လုပ်ပြီးတော့ကျွန်တော်က instantiate လုပ်တယ်ဆိုတော့ဒီလိုပဲကျွန်တော်တန်ဖိုးကိုဒီတိုင်းပဲထည့် data object တိစောက်တာပေါ့ဗျာဒီတဘောဆိုဟုတ်တော့เนาะ object တိစောက်တယ်ဆိုတာဒီလိုပဲဘလိုပဲလဲ new ဆိုပြီးတော့ class ကိုကျွန်တော်လမ်းခေါ်တယ်ပြီးရင်၎င်း class မှာကျွန်တော်ရှေ့မှာလာပြီးတော့ဒီ invoke လုပ်လိုက်တဲ့ class ကိုမှ obj ဆိုတဲ့ object ထဲကျွန်တော်ထည့်လိုက်တယ်ဒီနာမည်ကကြိုက်တာပေးလို့ရတယ်เนาะ aabb bbbb ccbb ddbb ကြိုက်တာပေးเนาะဒါဆိုရင်ကျွန်တော်တို့ကဘာလုပ်လိုက်ပြီလဲ ddr hari class ရဲ့ object တစ်ခုဖြစ်သွားပြီ instant object လို့လည်းခေါ်တယ် instant object တစ်ခုဖြစ်သွားပြီဟုတ်ပြီเนาะအဲ့တော့အခေါ်ဝေါ်လေးတစ်ကြောင်းနည်းနည်းပြောမယ်ဒီလိုတစ်ကြောင်းလုံးအပြည့်ရေးပြီးတော့ကျွန်တော်တို့က class ကို invoke လုပ်ပြီး invoke လုပ်လို့ရလာတဲ့ value ကိုဒီလို object တစ်ခုဖြစ်တဲ့ variable တစ်ခုမှ assign လုပ်လိုက်တာကို class ကို instantiate လုပ်တယ်လို့ကျွန်တော်ခေါ်ပါတယ်ဟုတ်ပြီနော်အဲ့လိုဒီလို assign မလုပ်ဘဲနဲ့ဒီတိုင်းလေးပဲ new project php2 creating class object ဆိုပြီးရေးရင်ကြတော့ invoke လုပ်တယ်လို့ခေါ်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်မှလာပြီးတော့ဒီလိုပြန်ပြောလိုက်မယ်ရပြီနော်နောက်တစ်ချက်ကကျတော့ကျွန်တော်တို့ဒီမှာ round bracket ထည့်ပြီးခေါ်လဲရတယ် round bracket မထည့်ပဲခေါ်လဲရတယ်အခု condition မှာเนาะနောက်ပိုင်း condition တချို့ထပ်ပေါ်လာမယ် magic method ဖြစ်တဲ့ constructor နဲ့တွဲရင်เนาะမခေါ်လို့မရအောင် round bracket မထည့်လို့မရအောင်အခုတော့ကျွန်တော်တို့ကမထည့်ပဲခေါ်လဲပြဿနာမရှိပါဘူးဟုတ်ပြီเนาะမထည့်ပဲခေါ်လဲပြဿနာမရှိဘူးဒါကကျွန်တော်တို့က class ရဲ့ object တစ်ခုတည်ဆောက်တာ object ကအများကြီးတည်ဆောက်လို့ရတယ်ဟုတ်ပြီကျွန်တော်နောက်ထပ် object တစ်ခုတည်ဆောက်မယ် aa ဆိုရဲ့ object ပါပဲလေ new php creating project ပဲပြီးရင်ကျွန်တော် bb တိစောက်မယ်ဆိုရင်ရရတဲ့ new php2 creating project ပဲ cc ဆိုရင် object တိစောက်မယ်ဆိုရင်ရ new php creating object ပဲဟုတ်ပြီနော်အဲ့ဒါမိတ်ဆွေရတစ်မျိုးတွေးနေမယ် ddr လဲဒီ class ရဲ့ copy aa လဲဒီ class ရဲ့ copy ဟုတ်တယ်လောလောဆယ်တော့ကျွန်တော်တို့ဟုတ်ပါတယ်ဒီ class ရဲ့ copy ပဲနောက်ပိုင်းကျရင်ကျွန်တော် variation တွေအရန်ပြောင်းသွားလိမ့်မယ်အဲ့ဒါကိုကျွန်တော်တို့ polymorphism လို့ခေါ်ရတယ်နော် class တစ်ခုမှာပဲကျွန်တော်တို့က class တစ်ခုရဲ့ instant တွေပဲတစ်ခုနဲ့တစ်ခုမတူဘဲနဲ့ variation တွေပြောင်းပြောင်းသွားတာ variation ဆိုတော့မိတ်ဆွေတို့လောဆယ်နားလည်မှာမဟုတ်ဘူး fragmentation တွေအမျိုးမျိုးကိုရဲဆိုလည်းနားလည်မှာမဟုတ်ဘူးအခုကျွန်တော်နားလည်ကြရလို့ဒါဘာလဲ class ရဲ့ object တစ်ခုဘယ်လိုတည်ဆောက်မလဲ class ရဲ့ object တစ်ခုတည်ဆောက်မှာဆို number 1 a class ကို invoke လုပ်ပါပြီးရင်အဲ class ကို invoke လုပ်လို့ရလာတဲ့ demo မှာ obj object မှာ assign လုပ်လိုက်ပါဒါက class ရဲ့ object တည်ဆောက်တာပဲဟုတ်ပြီနော်ဒါဆိုဒီလိုတော့တော့ပေါ့မိတ်ဆွေရပြီ class name class name ရှိမှ new keyword ထဲ new keyword memory မှာ class ကို assign စလုပ်ပေးလိမ့်မယ်ဒါဆိုရင် class invoke လုပ်ခြင်းခံရပြီ၎င်း invoke လုပ်တဲ့ pointer variable မှာကျွန်တော်တို့က object ထဲကိုထည့်လိုက်တာပေါ့ထည့်လိုက်တော့ကျွန်တော်တို့က class ရဲ့ object တစ်ခုရလာပြီဆိုတဲ့သဘောဖြစ်သွားပြီเนาะโอเคเนาะ
အဲ့တော့ class နောက်ဆိုကျွန်တော်က class ရဲ့ object တိစားပါတော့မိတ်ဆိုတော့ဘာမှကြောင်မနေနဲ့ class name ကိုရေးချချိန်မှာ new keyword ထည့်ပြီးမှကျွန်တော်က object တစ်ခုဖြစ်တဲ့ sensor ပေါ့ကြိုက်တဲ့ object တစ်ခုမှ assign လုပ်လိုက်ဒါဆိုရင်ကျွန်တော်ကဒီကောင်လေးက hairy class ရဲ့ instant object ဖြစ်သွားပြီအဲ့လိုတစ်ကြောင်လုံးအပြည့်အစုံတော့ကျွန်တော်တို့က instantiate လုပ်တယ်လို့ခေါ်တယ်တူပါတူကျွန်တော်က new ဆိုပြီးတော့ထည့်တာထည့်ပြီးတီးတက်လို့တာ invoking လုပ်တယ်လို့ကျွန်တော်ခေါ်တာเนาะ invoking လုပ်တယ် class ကိုကျွန်တော်ကနှိုးတယ်ဆိုတဲ့သဘောပေါ့เนาะ okay ဒီတင်ကနာတော့လောက်ပဲ object တိစောက်တက်တယ်ဆိုကျွန်တော်အောင်မြင်တယ်နောက်တင်ကနာမှာကျွန်တော်တွေ့မယ်